ဘူးနေလိုက်ပြီဟာကြောက်ကြတော့အေးလမ်းထွက်ပြန်တက်လာမယ်ကွာလာမယ်မင်္ဂလာပါဂျေးလေးကအချိုးစပါတယ်ဒီကနေ့မှာတော့ကျွန်တော်ရှင်မြောက်ကိုရီမစေးပိတ်တဲ့ချိန်နဲ့နေပြီးတော့ရလာတယ်ကြောက်အပြာကာလာဇန်းကြောက်လုံးကိုရောင်းချပြစီရတဲ့ကျွန်တော်ရှင်မြောက်ကိုရှင်းပြပေးသွားမှာဖြစ်ပါတယ်ကဲပွင့်ထုံးမဲ့အနေထားလေးနဲ့ဘလူအနေထားမျိုးဘလူကြောက်မျိုးထွက်လာမယ်ကြည့်အောင်နော်ကြောက်လေးကပြာလှဲ့လှဲ့ဆိုတော့နော်ပြာလှဲ့လှဲ့ဆိုတော့အဲအဲ့တော့နော်မရှင်များအဲ့တော့ဒါကတော့ပြန်ပြောရင်တော့ကာလာပွင့်ဖြတ်တဲ့အယူအဆပါပဲတကယ်တမ်းတော့ body ဖြတ်တာနဲ့တူတူပါပဲဖြတ်ပုံဖြတ်နည်းတွေကတော့နော်အဲ့တော့အဓိကတော့ကြောက်ကတော့ရှင်းကုန်ရှင်းအောင်ရအောင်ဖြတ်ရမှာပါအဲ့တော့မရှင်းရင်တော့မတန်မအောင်ကြောက်တယ်ရနော်အဲ့တော့တန်ကြီးနေရတာပါနော်အဲ့တော့ဒီကြောက်ကိုကျွန်တော်ဖြတ်မှာပါအဲ့တော့ကြောက်တရားတော့ဒီမှာအတွင်းထဲမှာနှိုက်ထားတဲ့အခါကျတော့အဲ့နှိုက်ထားတဲ့ဟာတွေကအန်ရတော်တော်များတယ်အဲ့တော့ဒီမှာအနာထိတ်ဒီပတ်နေတော့ကျွန်တော်ဒီမှာကျွန်တော်တို့ကဒီမှာအဓိကတော့ main နန်းနေတော့မယ်ဆိုရင်ဒီမှာအနာကိုပဲဒီပဲပတ်တဲ့ဟာကိုရွေးရမှာပါနော်တန်အနာမတွေ့ရင်တော့အခွန်ခွာပေါ့နော်ဆက်တဲ့ဒီမှာဒီမှာလေအဲတောက်ဆောင်အနာကြီးပတ်နေတွေ့ပါတယ်နော် okay အဲ့တော့ကြောက်တစ်ခုဖြတ်တဲ့အခါမှာအဓိကနော်အဓိက main နာတွေအရင်နင်းရမှာပါအဲ့တော့အဲ့ဒါနေပြီးမှကျွန်တော်စက်ကြည့်ရမှာဒီတိုင်းကတော့ကျွန်တော်ကရှင်းရှင်းလင်းလင်းမမြင်ရသေးဘူး관ချက်တွေနဲ့ဆိုတော့ဒီနာမျိုး main ဒါမျိုးစက်ပြီးနင်းရမှာပါကဲကြည့်ရအောင်နော်မရှင်ပါနော်ကဲဒီဘက်ချမ်းရောဒီဘက်ချမ်းတော့ကျွန်တော်မရှင်ပါဒီမှာတွေ့လားဒီအကျော်လေးကအရန်လှတွေ့လားအဲ့အကျော်လေးကိုကျွန်တော်ရှင်းရှင်းလင်းလင်းရအောင်ဆွဲထုတ်ကဒါပေမဲ့ဒီမှာထန်တာတွေ့လားအဲ့ထန်တာတွေအန်ရဲ့အရန်များတယ်ဒီမှာတွေ့လားကျွန်တော်မရှင်ပါနော်အဲ့ထန်တာတွေပွာလိုက်ရင်ဒီဘက်ကဟာရေးတေးကုန်တော့မတွေ့လားအဲအဲ့လိုရောရှိတယ်ဒါပေမဲ့မလွားလို့လည်းမရနော်အဲအဲ့တော့အဲ့ထက်နာကြီးအဲ့ဒီထက်နာကြီးလွားပါမယ်ဒီဘူးကြီးနော်အဲအဲ့ဒါကြီးကျွန်တော်တို့ကြည့်ရမှာပါမကြည့်လို့မရပါဘူးအဲ့တော့ဒီထက်နာကြီးဒီနားချီကိုရောက်နော်အဲ့တော့ဒီနားအဲ့ဒီဘက်ကဒီအချမ်းအဲ့ဒီဘက်ကအချမ်းထွက်လို့ဒီအတွင်းထဲကအဲဒီအတွင်းထဲကကျွန်တော်တို့တွင်ကောင်ဖြစ်သွားနိုင်တဲ့အနေအထားမျိုးပါနော်အဲ့တော့ကြောက်တစ်ခုသုံးတတ်တဲ့ခါမှာအတွင်းကောင်းဖြစ်သွားနိုင်လားเนาะအနေထားဘလူရှိတယ်လေအရွယ်ဘလူရနိုင်လဲဆိုတော့စဉ်းစားတာပါအဲ့တော့ဒါကတော့ဒါကပတ်နာတေချာနေတဲ့အတွက်ကြောင့်ဒီကောင်ကဖြတ်ကိုဖြတ်ရမှာပါဒီမှာเนาะโอเคအဲ့တော့ဒါလေးဖြတ်ပါမယ်ကဲဒါကတော့အနာเนาะအဲ့တော့အနာအဲ့တော့ဒီနာလေးကျွန်တော်တို့နင်းကြည့်အောင်နင်းကြည့်လိုက်တာအချိန်ကြီးကြည့်အောင်ပါကဲကွာအာဒီမှာနော်အနာတစ်ချက်ပါသွားတယ်ဒါပေမဲ့ဒီမှာလုံးဝရှင်းနေကြတာတွေ့လားလုံးဝရှင်းနေရနော်ဒီမှာတော့အနာတစ်ချက်ညှိနေတာတွေ့တယ်ဒီနာပေါ့နော်ဒီနာကဒီမှာဝင်နေတာတွေ့လားနော်โอเคအဲ့တော့ချစ်ချီအောင်အဲဒီမှာတော့လုံးဝအဲ clear ဖြစ်နေပြီနော်လုံးဝရှင်းနေတွေ့လားလုံးဝရှင်းနေဒါပေမဲ့ဒီမှာအတွင်းထဲမှာအဲဒီမှာတွေ့လားအဆန်အနှောင်းပါတယ်ဒီမှာရုပ်တစ်ချက်ပါတယ်နော်အရွယ်အကြီးရဖို့တော့မသေးကြပါဘူးပြီးတော့ပါအောင်ဆိုဒီမှာနောက်ထပ်အနာတစ်ချက်ရှိနေတွေ့လားအဲ့တော့ကျွန်တော်ကဒူးကပါမယ်ပြီးတော့ဓာမျိုးတဲရဖို့ဓာမျိုးတဲရဖို့များတယ်ဘာလို့လဲဆိုတော့ဒီမှာအောက်မှာအနာပန့်တစ်ချက်တွေ့လားဒီနာဒီမှာအန်ရရှိတဲ့အနာတစ်ချက်ရှိတယ်ကျောက်ကတော့အနာကတော့ပတ်နေနော်မလွယ်ဘူးနော်အဲ့တော့နဲအဲ့တော့ဒီမှာအနာကြီးတေချာပေါက်ပန့်နေတဲ့အနာဖြစ်တဲ့အတွက်ဒီမှာဒီအနောက်ချက်လေးပါသွားအောင်နည်းနည်းတော့ကြံခဲ့မယ်နော်အဲ့ကောင်ဒီကောင်ကပတ်ပြီးဖြတ်ရမှာပါနော်ဒီဟာဒါနော်ဒါရဝင်နေတာအတွင်းထဲထိတေချာပေါင်းဝင်ပါနော်တေချာပေါင်းဝင်မဲ့အနာပါအဲ့တော့ဒီအနာနေကျွန်တော်တို့နင်းပါမယ်ဒါပဲဒီမှာနော်အဲ့တော့မနင်းလို့မရဘူးဒုတော့ဒီဘက်ပါပါမယ်နော်အောက်ကပွင့်ဘယ်လိုရမလဲဒီဒုဒီနေရာအခုကျွန်တော်တို့ကြည့်ရတဲ့နေရာပေါ့နော်ဒီနေရာဘယ်လောက်အပွင့်ရမလဲဒီမှာဖြတ်လိုက်တဲ့ချိန်မှာအတွင်းထဲဟာဓာမျိုးရှင်းနေရင်တော့ဒီအပွင့်ရွယ်ကြီးရနိုင်ပါတယ်နော်โอเคပြာလှဲ့လှဲ့လို့ရဘလို့ထွက်လာမလဲကြည့်ကြတာပေါ့ညာအဲဒီမှာတော့လုံးဝရှင်းသွားတဲ့ဒကွန်းတော့အပိုင်ထွက်ဖို့များတော့ဒီမှာအနာပါတယ်ဒီမှာနော်သူအကျော်လိုက်ယူသွားတာနော်အဲ့အကျော်လေးကဆွက်ခုတ်လိုက်ရင်အဲဒီမှာဒါမျိုးသွားတာကျွန်တော်မေ့စီလားနော်ဒါမျိုးသွားတာဒါမျိုးနော်ဒါမျိုးသွားတာနော်အဲ့တော့ဒီကောင်ဆွက်ခုတ်လိုက်တာနဲ့ဒီအပွင့်အပိုင်ရဒီမှာနော်ကဲပြာလဲလဲရိုက်ရင်တော့မဲတာနော်ပြာလဲလဲဒါမဲ့အသားဆန်းနေကြောက်သားညက်တယ်နော်ဒီမှာအနာပါပါတယ်
အဲ့အင်နာအောက်ကနေကျွန်တော်နင်းပါမယ်နော်အဲ့တော့အဲ့မှာနင်းလိုက်ရင်တော့ဒီမှာဒီဘက်ကနည်းနည်းလေးနည်းနည်းလေးဒီဘက်ကိုရောက်အောင်လို့ကျွန်တော်ဒီဘက်တူးပြီးတော့ကြာပါမယ်ဘာကြောင့်အိုက်တိုင်းရလဲဆိုတော့ကျွန်တော်ကြည့်အောင်နည်းနည်းလေးရောက်နေလို့ဒီဘက်ရှားလိုက်ပါမယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီမှာကြည့်အောင်အင်းဒီအောက်မှာတွေ့လားဒီမှာဒီကျူးတစ်ချက်ရှိတယ်ဒီနေရာအရွယ်ရနိုင်တယ်အဲ့တော့ကျွန်တော်အနာကိုကွတ်တီအလဲတဲတဲနင်းလိုက်တော့တာနော်ဒီအောက်ကောင်အပွင့်ရနိုင်ပါသေးရဲ့နော်အဲ့နန်တာတဲ့ခံလာရလေရေးကြည့်ပါနော်ကြည့်အောင်ညာနင်းထက်လိုက်နော်အဲ့တော့နင်းထက်လိုက်ပြီဆိုတော့ကဲအဲ့ဘူးပဲဘူးနင်းလိုက်ပြီဟာကြောက်ကားတော့ဟေးလမ်းထွက်ပြန်တက်လာမယ်ကွာရစ်ဆက်ပါလေကြည့်အောင်ကြောင်းမရှိဘူးနော်အဲ့ဒါအနှစ်ထက်နော်အဲ့တော့နှစ်ထက်ကိုဒီမှာကျွန်တော်နင်းလိုက်တာပါကြည့်လိုက်ရအောင်အဲ့ဒီမှာဟာအဲ့ဒီမှာရှင်းနေကြအဲ့တော့သေချာလာတော့ဒီမှာတော့တစ်ချက်တော့အဲဒီအနောက်တစ်ချက်ပါနေရတာတွေ့လားဒါပေမဲ့ကြောက်ကောင်းနေပြီနော်ကြောက်ကောင်းနေပြီနော်ဒီတော့မပါရင်တန်းနေပြီဆိုတော့အဲအဲ့ထန်နေကျွန်တော်တို့ဆက်ရှင်းကြတာပေါ့ဗျာနော်ဆက်ရှင်းကြတာပေါ့ပြီးရင်ဘလူးတွေထွက်လာမလဲနဲအဲ့ဒါစိတ်ဝင်စားစရာကောင်းတာပဲနော်ဟာရှင်းတော့နော်အဲ့တော့ဒီဘူးလေးဒီမှာခုကျွန်တော်မေးစွန်းတော့မတွေ့လားဒီမှာဘူးနောက်ချက်တွေတွေ့လားဒီမှာအနေထက်ကြည့်လားเนาะဒီမှာအနှစ်ထပ်အဲအဲ့ဒါတိတ်စင်မစင်းစားကြမလို့เนาะအဲ့တော့ကြောက်ကြူဖြဲတဲ့ခါမှာဒီမှာဒါပဲအဲ့တော့ဒါလေးတောင်လေးဆွတ်ခုံဒါဆိုရင်အဲ့ဒီကောင်ပျောက်ပြီဂိုင်းထန်နာမဖြတ်လို့မရတဲ့ထန်နာเนาะဒီမှာเนาะမဖြတ်လို့မရတဲ့ထန်နာကဲနင်းပြီဗျာအာဒီမှာကြည့်เนาะထန်နာပါတယ်ဆိုတော့အဲ့ဒါပဲဖြစ်ရဲ့တွေ့လားတွေ့နေဒီဆိုင်နဲ့တွေ့လားဒီမှာเนาะအထက်ကြမ်းရဲ့ဒီကတွေ့လားအဲဒီမှာเนาะရှင်းသွားပြီโอเคရှင်းတော့လေရှင်းတဲ့အနေထားနဲ့ကျွန်တော်တို့ကယူရမှာဒီမှာရှင်းသွားပြီအဲ့တော့ရှင်းတယ်ဆိုရင်ဘယ်နာမှာမရှင်းတာဒီနေရာမှာမရှင်းတာဒီမှာနော်ဒါလေးမရှင်းတာနော်အဲ့တော့မရှင်းတဲ့နေရာကိုဘာလို့မလဲမရှင်းတဲ့နေရာရှင်းရှင်းလေးကိုကျွန်တော်မျိုးစီကဖြတ်မှာပေါ့နော်ဒါပဲအဲ့တော့ဒီဘက်တစ်ပွင့်ရမယ်ဒီအလဲအပွင့်ကလှမယ်နော်ကြည့်အောင်နောက်ထပ်ဘယ်နာထပ်ဖြတ်လို့ရသေးကြည့်နေအဲဒီမှာမရှင်းအဲ့တော့ဒီနားလေမရှင်းဘူးဒီမှာနော်အဲ့ဒီမှာယူတော့လေးနားမှာတစ်ချက်ပါတယ်โอเคအဲ့တော့ကျွန်တော်မေးစင်များအဲအဲ့တော့ဒါမျိုးလေးပေါ့ဗျာဒါမျိုးလေးเนาะဒီမှာဂျိုင်လေးရှိနေโอเคအဲ့တော့အဲ့ဂျိုင်လေးငင်းလိုက်မယ်ဒီနေရာပေါ့ဒီနေရာလေးကိုငင်းဖြတ်လိုက်မယ်ဒီဘက်တဝင်းဒီဝင်းဒီဝင်းပြီးတော့မှဒါလေးကဒါမျိုးဆွဲခုဒါပဲကဲအဲ့ဒါဆိုရင်အတန့်အစင်ဆုံးဒီဝင်းရပါလိမ့်မယ်ကဲဒါကဘလို့တန့်မလဲကျွန်တော်ကြည့်အောင်ဟာဒီကောင်ကလည်းလုံးဝအရှင်းเนาะအဲ့တော့အောက်မှာဒီတစ်ချက်ညှိနေတယ်ဆိုတော့အဲ့တစ်ချက်လှမ်းမြင်လိုက်လို့โอเคအဲ့တော့ဒီမှာအဲ့ဒီကြောက်ဆိုရင်လေဒီမှာမရှင်းနေရှိမယ်အဲ့တော့အဲ့မရှင်းနေဒီဘူးအခုကြာဘာလုပ်ရမလဲဆိုဒီဘူးကြီးဒီဘူးကြီးကမရှင်းဘူးအဲ့တော့အဲ့ဘူးမရှင်းတဲ့ဘူးကိုကျွန်တော်နင်းမယ်ဒါမျိုးပေါ့ဗျာဒါလေးတွေကပြီးမှကျွန်တော်ဆွတ်ထုတ်အဲဒီမရှင်းတဲ့ဘူးကြီးကိုနင်းမယ်ဒါကြီးကမရှင်းဘူးကြည့်အောင်ဘာကြောင့်မရှင်းတာကြည့်အောင်ရှင်းရှင်းလေးနဲ့ကြည့်လိုက်အောင်အဲဒီမှာမရှင်းဘူးတွေ့လားအနောက်အရှက်တွေနဲ့ဒီမှာတွေ့လားနော်အဲ့တော့ဒီမှာမရှင်းဘူးအဲ့တော့အဲ့မရှင်းတဲ့နေရာကိုဒါတွေအကုန်ပါတော့အောင်ဆွတ်ခုံးမယ်နော်ဒီထိတ်ကတော့နည်းနည်းလေးပါမယ်မဟုတ်လဲတိတ်မတန်းပါအောင်နော်အဲ့တော့ဒီဆွတ်ခုံးပါမယ်ကဲဟိုသွားဒီသွားဟိုလာဒီလာကြောက်ဒီမှာနော်ကဲအဲ့တော့ဒီကြောက်ကတော့နင်းပါပြီဒီမှာနော်အဲ့တော့ဒီဘက်ကဒပွင့်ရပါမယ်ဒီဘက်ကဒပွင့်ရပါမယ်ပြာခန့်နေတဲ့ကြောက်လေးပြာလှဲလှဲလေးကြည့်အောင်အဲပြာလှဲလှဲလေးအဲ့တော့ဒီမှာဒါလေးကပွင့်ရန်လေးပါပဲနော်အဲ့တော့ဒါလေးကအတိုင်းသွေးလို့ရပါပြီအဲ့တော့ဒစားရကဲအဲ့တော့ခေါင်းတော့ကြားပါလေအဲ့တော့ဒီမှာတွေ့နေရတယ်ပုံချောက်အပုံချတာပါအနှောင်းရှက်ရှိမယ်ဒီထိတ်ကဒီအနှောင်းရှက်ရှိပါမယ်ဒီမှာအဆန်လေးရောပါတွေ့တာတကယ်တော့အကုန်အောင်နင်းရမှာနော်အဲဒီမှာဒါလေးကိုဒါမျိုးနင်းမယ်ပြီးရင်ဒါလေးဆွဲခုံးမယ်ဒါပဲဒီပွင့်ကနော်ကဲကဲဒီအနှောင်းရှက်ကတော့ဒီမှာကျွန်တော်နင်းပလိုက်ပြီနော်ကဲကြည့်လိုက်အောင်အဲ့ဒီမှာရှင်းသွားပြီအဲ့ဒီမှာရှင်းသွားပြီအဲ့ဒါဆိုရင်တော့အရွယ်တောင်ကြီးပြီချင်တာပဲအရွယ်ကြီးရင်တော့တန်ပြီပေါ့ဗျာဟာဟာကောင်းပြီကြောက်ပါတော့အင်းကောင်းပြီဆိုတော့ဒီမှာအနှောင်းရှက်ဘေးရန်ရမ်းမှန်ပေါင်းတော့ဒီမှာထိတ်ပါနော်အဲ့ဒီခွန်လေးရှိကခွာပါမယ်ဒီအနှောင်းရှက်ဒီမှာအဲအနားလို့လို့ဘာလို့လို့ဒီဘက်မှာပါတယ်ဒီမှာမြင်နေရတဲ့အရှိတားတွေ့လားအဲ့အရှိတားအောက်မှာတော့အောက်ကရေးတားကြောင့်မို့ပါเนาะအဲ့တော့ဒီကောင်ကိုအရွယ်ရအောင်ကျွန်တော်ဖန်တီးမယ်ဆိုရင်အခုကြည့်ရအောင်ဒီမှာအနှောင်းချက်တွေ့လားဒါတွေအဲ့ဒါကျွန်တော်ဆောင်းခုတ်ပြရမှာပါသူကအတွင်းနဲ့တူဒီမှာခလိုက်ဝင်တာဒီမှာတွေ့တာအဲ့တော့ဒါကို
ဒီလောက်လောက်ကနေအနည်းဆုံးကျွန်တော်နင်းချမယ်เนาะအဲဒီလောက်လောက်ပေါ့ဒီလောက်လောက်ဒီနင်းချမယ်ပြီးလို့အဲ့ဒါလုံးဝမထွက်ဘူးဆိုရင်တော့ဓာတ်ဝင်နေရမှာပေါ့ထွက်တယ်ဆိုရင်တော့ဒါလေးဓာတ်ဝင်လေးကတ်နင်းလို့ရရင်တော့ထွက်ရောအရွယ်ကြီးပူရတာပေါ့ဗျာကဲအဲ့တော့ဒီမှာငါဖြတ်ပြီးသွားတယ်ဒီမှာမရှင်းတဲ့နေရာဒါပဲဒီနေရာလေးအဲဒါလေးကိုဓာတ်ဝင်ဆွဲဆောင်ခေါ်နိုင်ရင်ဒါပဲပြီးပြီဒီကောင်ကကဲဒါလည်းတူလီမူလီဒါဒီပဲချမ်းတူလီမူလီအဲ့တော့ဒါတွေကအခွန်လေးအခွန်လေးအနှောင့်ရှက်တွေအဲအဲ့ဒီမှာအနှောင့်ရှက်တွေအညစ်တွေနော်ခွန်ဇက်တွေအခွန်ဆွဲနှုတ်ပါမှာနော်အဲ့ဒါဒီကောင်ကဒါမျိုးဇောင်းဆွဲခုံမှာဒါခုပြီးရင်ဒီကောင်ဇောင်းဆွဲခုံမှာပြီးရင်ဒါလေးကိုဒါမျိုးကန်ဒီထိတ်လေးကိုနှိမ့်လေဒါမျိုးကန်မှာပြီးသွားပြီအဲ့ဒါဆိုရင်တပွင့်ကဲဘေးတွေကိုကျွန်တော်ဆွဲလိုက်နော်ဒီမှာနော်ကဲဘေးဆွဲလိုက်ပြီကဲအဲ့တော့ဒီမှာအပေါ်ရန်လေးပဲကြံအဲ့တော့အဲ့ဒါဒါမျိုးခွင့်ရင်ပြောင်းပါတယ်အဲ့ကောင်ကပြဿနာမရှိတော့ကဲဘာပြဿနာဒီဆက်ရှိတကြည့်အောင်ရွှေရတော့ရနေပြီနော်အဲအဲ့တော့ဒီမှာပြဿနာဘာလေးတွေလဲဆိုတော့ဒီမှာဒီထိတ်ကဒါတွေခွန်ဆက်တွေကန်အဲ့ခွန်ဆက်တွေနင်းမယ်ရှင်းရှင်းလင်းလင်းဖြစ်သွားတာ ਨੇ ဟာတန်ကြီးရတော့နော်တန်ကြီးတစ်ခုမြင်းဖို့ဆိုရင်တော့အဲ့အနောက်ဆက်တွေရအောင်ရှင်းမှရမှာနော်မရှင်းတော့မရဘူးဒီကနေ့ကတော့ဒဲ့တော်ဆွဲရမယ့်သဘောရှိပါတယ်ဒီကောင်ကဘာလို့ဒီမှာအထက်နာရှိဟောဒါမှမဟုတ်ကျွန်တော်မဆွဲတော့ပါဘူးနော်ဒီလောက်ပဲဆွဲလိုက်တော့ဒီလောက်ပဲဆွဲလိုက်တော့နော်ကဲဒီမှာဆက်သွားတော့ကဲတစားရသွားပြီနော်တစားရပါတယ်ဒီမှာရှင်းရှင်းလင်းလင်းနဲ့မင်းကိုပြောမယ်သွားတော့ပဲဒီမှာရှင်းရှင်းလေးပဲနော်ကဲနှစ်စားရသွားပြီကဲဒီမှာကတော့နာပါလို့ကျွန်တော်နင်းနဲ့နမ်းပါအဲ့ဒီမှာနင်းတဲ့ခါမှာဒီမှာဒီအောက်ကဒီဇိုးရှိလို့เนาะကျွန်တော်ရှော့ပြီးအနာကိုတက်တက်နင်းလိုက်တာပါကြည့်ရတယ်ဗျာအဲ့ဒီမှာပလိန်ဒီမှာပလိန်ကြောက်ကားတော့ကွာကြောက်ကားတော့ကွာလိုပဲပြောတော့မှာပဲရက်ဆက်တယ်เนาะကြောက်တရားတော့အဲ့ဒါပါပဲအဲ့ကြောက်တစ်ခုဝင်ထုတ်တဲ့ခါမှာအဲ့ဒါပဲเนาะအဲ့တော့ဒီမှာကျွန်တော်မြင်စင်ရဒီမှာတွေ့လားဒီမှာငန့်လားတွေ့လားဒီဘူးပဲကျွန်တော်ယူရမှာဒီငတ်တာလေးဒီဖြုတ်ကိုပြရမယ်မဖြုတ်လို့လည်းမရဘူးเนาะအဲ့ဒါဖြုတ်ပြရဆိုတော့ဒါမှဖြုတ်ပြီเนาะဒါမှဒါမျိုးသွားမယ်ဒါမျိုးသွားမယ်ဒီမှာအကျော်တွေ့လားเนาะအဲ့ဒါဒီဖြုတ်ဒီတိုင်းနင်းပါမယ်အဲ့ဒါဒီကျော်ဖြုတ်ကိုဖြုတ်ရမယ်ဒါပဲကဲဒီဘက်ချမ်းကလွန်နေလည်းမသိဘူးကြာမိုက်တော့မိုက်ကြည်အောင်ဒီဘက်ချမ်းကလည်းအရှင်းအလင်းကြောက်ကားတော့ကွာကြောက်ကားတော့ကွာကြာလဲလဲနဲ့တွေးလိုက်ရင်တော့ဘလို့လာမယ်ကြည့်ရမှာပဲเนาะအဲ့တော့ဒီမှာကျွန်တော်မျိုးစင်ဒီမှာကြည့်ဒီမှာမရှင်းဘူးတွေ့လားဒီမှာအကျော်ဒီမှာအကျော် okay အဲ့အကျော်ရင်ရှင်းမယ်အဲ့တော့အဖြစ်ချက်တွေကိုကျွန်တော်တို့တဖြည်းဖြည်းချင်းလေးရှင်းသွားတာเนาะကြောက်တဲ့ဘက်မှာဒီမှာဒီဘက်ဆွဲမှာဟုတ်ဆိုဒီမှာလေးကြံတာဒီကောင်ကတော့ဒါမျိုးသွားရင်တော့ပျောက်မှာအဲ့တော့ဒီဟာကိုရင် switch နှုတ်မယ်မိရင်ဒီမှာတွေ့လားဒီမှာအနှောင့်ရှက်တွေဒါတွေကျွန်တော်တို့စွားမှာပါရှင်းအောင်လုံးဝရှင်းအောင်တင်းလဲရှင်းရမယ်အရွယ်လဲရမယ်မောက်ခုံနဲ့အဲအဲ့တော့ဇီးလဲရနိုင်တဲ့အနေအထားမျိုးအဲ့တော့ဒါကျွန်တော်ဘေးလေးဒီမှာနင်းလိုက်ဒါတော့မှတွေ့လားမရှင်းသေးဘူးဒီမှာတွေ့လားဒီမှာမရှင်းသေးဘူးเนาะဒီမှာဒီအနာသက်တွေ့လားဒါလေးနေရမှာဒါလေးမရဘူးအဲ့တော့ဒါလေးကိုမဖြောက်ခွင်းနဲ့ထားရင်ဒီကဒါမျိုးဆွဲရမှာဒါမျိုးဆွဲရင်နားကုန်မှာဒီဘူးကြီးနားကုန်မှာအဲ့တော့မနာရအောင်လို့ဒီမှာကန့်အဲအဲ့ကန့်နေတဲ့ကောင်ကိုဒါမျိုးဆွဲချောင်းအဲ့တော့ဒါနည်းနည်းကြံခဲ့တဲ့ဟာအဲ့တော့ဒီမှာဒီဘူးဒါပဲဒါမျိုးလေးကိုဆွဲချလိုက်ရင်ရသွားပြီကဲဒါတော့ဘူးဒီမှာကျွန်တော်မျိုးရှင်မှာเนาะဒီမှာအဖြူသားဒီမှာအဖြူသားအဲ့အဖြူသားကိုအဲ့လိုဆွဲခွာလိုက်တော့အဲ့ဒီလူကြံခဲ့ရောအဲ့လိုလှသွားရောဒီမှာเนาะအဲဒါတော့နည်းနည်းလေးကြံသေးတယ်တွေ့လားတဘာတော့ရှက်အောင်မတွေ့လားအဲအဲ့တော့ဒီမှာဘာရှက်ကြံရဲ့တွေ့တယ်เนาะအဲ့တော့အဲ့ဘာရှက်လည်းနင်းပါမယ်အဲ့ဘာရှက်မနင်းရင်ဟောဒီထိတ်ကအနှောင့်ရှက်တွေရင်းနင်းမယ်เนาะဒီမှာခွန်ဇက်တွေကြံတာတွေ့လားဒီမှာခွန်ဇက်တွေဒီမှာเนาะခွန်ဇက်တွေ okay အဲ့တော့ဒီခွန်ဇက်ကဒီဘက်ထီတော့ရောက်အောင်လားဆိုဒီမှာဒါလေးတွေပေါ့เนาะအဲ့ဒါကြီးကုံသွားအောင်ဒင်နင်းပါမယ်ကဲနည်းနည်းဒီထိတ်တော့နည်းနည်းပါမယ်ကဲအဲ့တော့ဒီမှာကျွန်တော်မျိုးရှင်မဒန်နင်းချာရတော့တွေ့လားအဲအဲ့ဒီမှာအကျော်လိုက်လှသွားတယ်နော်အဲ့တော့ဒီထိတ်ဒီဒီမှာငန့်တာတွေ့လားအဲ့ဒီထိတ်တည်းရတယ်ငင်းမနေနဲ့ကျွန်တော်မျိုးရှင်နင်းရမှာနော်အဲ့အငတ်တွေထဲလို့ကိုမရဒီမှာတွေ့လားဒီအငတ်တွေနော်အဲ့တော့ကျွန်တော်ကတွေးရင်အဲ့အငတ်တွေဖြီးကိုဖြီးရမှာကိုလိုက်မယ်ပြီးရင်ဒီဘက်အကျော်ဒီကျော်ဆွဲနှုတ်ကပါမှာအဲ့တော့ခေါင်းကဒီဘက်ခေါင်းရမလားဒီဘက်ခေါင်းရမလားကြည့်ရမှာပြီးရင်ဒီမှာအကျော်တစ်ချက်ကျွန်တော်သွားရတာတွေ့လားအဲ့အကျော်လေအဲ့အနှောင့်ရှက်လေဖဲရအောင်ပါနော်လောလောဆယ်ဆယ်တဆင်အဲ့တိုင်းသွားရတာပါ
ကဲဒီဘက်ကတော့ကျွန်တော်ထိတ်ရင်ဖြုတ်လိုက်ပြီအဲ့ဒီမှာဖြုတ်လိုက်ပြီเนาะအဲ့မှာနောက်တစ်ချက်တော့တွေ့တယ်ဒီမှာเนาะဒီအမြင်မှာတော့အနာလို့မထင်ရတဲ့အဲဒီမှာတွေ့လားအကျော်လိုလိုကဒီမှာဝင်သွားတာတွေ့တယ်တော့အနာအဲအဲ့အနာပါအဲ့အနာဖြတ်ရမှာเนาะအဲ့အနာဖြတ်ရမှာပါအဲ့တော့ဒီအနှစ်ထပ်ကိုကျွန်တော်အရင်လွန်လိုက်ပြန်ပါပါလေးเนาะအဲ့တော့အကုန်မြင်ရကဲဒီနှစ်ထပ်လွန်မယ်ရှင်းသွားလိမ့်မယ်အဲ့ဒါဆိုရင်တော့ကဲဒီမှာထိတ်ကတော့ဖြတ်လိုက်ပြီเนาะကြံရည်သေးတယ်ဒါကเนาะအဲ့တော့ဒီနေရဒီချိုင်းခွက်ကြီးဘယ်လိုလုပ်မလဲအဲ့ချိုင်းခွက်ကြီးထားလို့မရဘူးเนาะအဲ့တော့နင်းရမယ်အဲ့ချိုင်းခွက်လည်းတယ်မှာဒါပဲအဲ့ချိုင်းခွက်နင်းအဲ့တော့ဒါကထိတ်ကပါပါလေးเนาะဒါထိတ်ကပါပါလေးနင်းလိုက်တာမှာအဲ့တော့ဒီထိတ်ပေါ့เนาะဒီထိတ်ပါပါလေးနင်းလိုက်တော့ကြံရည်သေးတယ်ကြံရည်သေးတယ်အဲ့တော့ဒီမှာကျွန်တော်မေးစင်ရဒီမှာဒီနာတော့ရှိရเนาะအဲ့တော့ဒီနေရာကြီးကဒီနေရာကြီးကကြည့်လားအရှူတွေအကွက်တွေနော်အဲ့တော့အဲ့ဒီနေရာကြီးကျွန်တော်နင်းချမှာနင်းချမှာနော်ကဲအဲ့ဒီနေရာဘာကြောင့်နင်းတယ်ဆိုကြည့်အောင်လှလားမလှဘူးလားကြည့်အောင်ကြည့်ဒီမှာဘာမှမရှိတွေ့လားအရှူတွေအဲအဲ့ဒါတွေနင်းမယ်ကဲဒီဆင်းရင်းသွားရင်အဲအဖြေရမှာရှင်းသွားဒီမှာနော်မေးစင်ရတယ်မှာနော်လုံးဝအသားနေရာတွေ့လားကဲအမှာရှင်းလိုက်ဒီမှာအနာရမှုသွားနာတွေ့ပါပြီအဲ့တော့ပြစ်ချက်ပဲအဲ့ဒါတွေကအဲ့တော့ဒီအကျိုးကဘာလဲဆိုတော့ခုနကဒီပြချက်ကြောင့်ဒီအကျိုးကအနာဒီထက်ဒီဝင်နေဒီနားဒီဝင်နေတာเนาะအဲ့တော့ကြည့်အောင်ဟုတ်မဟုတ်ကြည့်အောင်တွေ့လားတွေ့လားဒီမှာအနာဒီထက်ဝင်နေတွေ့လားအဲ့တော့အဲ့အနာကိုပိုင်းရမှာလားအဲအဲ့အနာကိုပိုင်းရမှာလားဒါမှမဟုတ်အဲ့အနာဒီဘက်ထိမသွားရင်ဒါမျိုးပိုင်းရမှာလားဒါမျိုးပိုင်းရင်တော့ကျွန်တော်ပုံမောင်းမောင်းဆောက်ဆောက်လေးရမယ်ဒါမှဒီပေါ်မှာတွေ့လားဒီမှာအကျော်အနာဒီမှာအနှောင့်အယှက်တွေ့လားဒီမှာเนาะညာเนาะဒီမှာเนาะအဲဒီမှာအနှောင့်အယှက်တွေ့လားအဲ့အနှောင့်အယှက်လေးရှိတယ်တွေ့လားအဲ့အနှောင့်အယှက်လေးပါတော့အဲအဲ့တော့အနာကလည်းဒီနားလောက်ထိဝင်အဲ့တော့ဒါမျိုးဆိုရင်ရောဒီအနာကိုဆွဲခုတ်လိုက်ရင်ရောအရွယ်တော့သေးမှာအဲ့အနာဆွဲခုတ်တော့သေးပြီနော်အဲ့အနာဆွဲခုတ်တော့သေးပြီတော်တော်နှမျောစရာကောင်းပါပဲဒီမှာနော်အဲအဲ့တော့ကျွန်တော်ကဒီမှာအကျော်အနှောင့်အယှက်ပါတယ်အဲ့အကျော်လေးကိုရှင်းပြီးမှအနေထားဘယ်လိုရှင်းအောင်ကြည့်အောင်ဒီမှာဒီနားလေးမှာခုကျွန်တော်ခုနဒါမျိုးနဲ့ထွက်ပေးတယ်ဒီနေရာမှာမရှင်းလေးတွေရှိနော်အဲ့ဒါအဲ့မရှင်းနေရာအရင်နှောင့်လိုက်ဒီမှာနှောင့်လိုက်နော်မရှင်းနေရာအရင်ဖြုတ်ချလိုက်ပြီးမှဘယ်လိုလာမလဲဒီတိုင်းပဲရမှာဆိုဒီတိုင်းဆော်တော့မှာနော်โอเคအဲ့တော့အဲ့ဒါလေးအရင်ရှင်းမယ်ဗျာကဲပါးပါးလေးဆက်လိုက်တာဒါပါအဲ့တော့ပါးပါးလေးဆက်လိုက်တာဘယ်လိုရှိအောင်ကြည့်အောင်တော်တော်ရှင်းသွားပြီနော်ဒီမှာကျွန်တော်မြင်ဆင်တွေ့လားဒီမှာအဆန်ပေါ့ဒါတွေပျောက်တယ်ဒါတွေကပျောက်တယ်နော်ဟာကျောက်ကတော့တော်တော်တန်နဲ့ကျောက်တော့ဖြစ်ပြီးထင်တယ်ဒီထိတ်ကအနာတစ်ချက်ပဲကျန်တော့အဲ့အင်နာကအတွင်းနဲ့ဒီမရောက်ပါဘူးသွားနေပုံကနော်အဲဒီမှာကျွန်တော်ဒမီနဲ့အောက်ကနေထိုးကြည့်တဲ့ခါမှာဒီနားမှာပဲရန်โอเคအဲ့နာရန်နေအဲ့နာနေမှာဒီမှာလည်းအနှောင့်ချက်တွေပါအဲ့တော့ဒီမှာလည်းအနှောင့်ချက်တွေပါတယ်ဒါမျိုးဒန်နေသူကဒီမှာလည်းစုံနေတယ်အဲ့တော့အဲ့ဒန်နင်းချလိုက်အောင်နော်အနှောင့်ချက်ကအဲ့မှာအဲ့ပါတဲ့ဒီမှာလဲအနှောင့်အယှက်ပါတော့ဒီနှောင့်အယှက်တွေလည်းပါမယ်ဒီနာလဲကုံသွားနိုင်တယ်เนาะဒီမှာဒီဂျိုင်လဲပျောက်သွားနိုင်တယ်ဒါနင်းလိုက်တာ ਨੇ ဒီဂျိုင်လဲဂျိုင်ခွက်လဲဖြီးပြီးသားဖြစ်ရပြီးရင်ဒီဖင်မျက်ကိုကျွန်တော်ဆွတ်နင်းလိုက်တာ ਨੇ ဘယ်ဘယ်ကောင်းထားမလဲဒီကောင်ကပါပါလေးပဲဒါရီကပြဿနာမရှိဘူးโอเคဒါလဲဆွတ်ချမ်းโอเคဒါရင်နင်းမယ်ကဲမရှင်းနေရလှန်လိုက်ပြီဗျာအဲ့တော့လူသွားမယ်အနာသွားလာကြည့်မယ်ဗျာအနာရှိတော့နေရဘူးဗျာဒါမှရှင်းတော့ရှင်းသွားတွေ့လားနောက်ခုနမရှင်းဘူးထင်နေရရှင်းသွားရင်တော့အနာလဲဒီမှာအကုန်ဖြစ်နေပြီ။နှမျောတာကွာဒီနန်လာနှောင့်နော်နည်းနည်းလေးပဲနော်။နည်းနည်းလေးပဲနော်။အဲ့တော့ကျွန်တော်မေးစင်များကြည့်အောင်။ဒီမှာအဆန်ကျော်ဒီမှာနော်။ဒီမှာအဆန်ကဒီထိဝင်နေတယ်။အဲ့တော့နာလဲဒီမှာရှိတယ်။နည်းနည်းလေးတော့နာမယ်။နည်းနည်းလေးတော့နာမယ်။အဲ့တော့ကျွန်တော်ဒီဘက်ကိုပဲအရွယ်ရအောင်ယူလိုက်တော့ဒီဘက်ကိုနော်။မောင်းမောင်းဆောက်ဆောက်ရတော့အဲ့တော့ဒီနာနင်းမယ်ဆိုရင်ဒီဘက်ထိပါသွားမယ်။နှမျောစရာကောင်းအကျန်းနှမျောစရာကောင်းနေရနော်အဲ့တော့ကျွန်တော်ဒဲနင်းချပြလိုက်ရင်တော့ဒီပချမ်းလှနိုင်နော်โอเคဒဲနင်းပြီပါကျွန်တော်တို့ဒီမှာနော်နည်းနည်းလေးကြံနေသူ့ဒီဘက်ကိုဒါမျိုးစောင်းနေလိုက်ဒါမျိုးဒဲနင်းလိုက်နော်အဲဒီလိုဒီလိုနော်အဲ့လိုနင်းလိုက်ရင်ကျွန်တော်အဲ့အင်နာပျောက်ပြီးတွတ်ထားတာပဲနော်အဲ့တော့ပျောက်ရင်ဒီဘက်ကဟာဒါလေးကဒါမျိုးလေးစောင်းဆွဲချိုးမယ်ဒီအကျော်ဒီမှာနော်ဒီအကျော်ဒီနော်ဒီအကျော်ဒီဒီအကျော်တွေကိုစောင်းဆွဲခုံမယ်ဒီကောင်ဆွဲခုံမယ်အလဲပုံမောင်းမောင်းဆောက်ဆောက်ထားမယ်နော်ကျဆန်းကြည့်မယ်ဗျာ
piang lah, piang lah, cia mah, no. Okay, di bawah, nong sedi, kau nak piang, nong sedi, rabu, atas nak jang yang wah ini, no. Eh, jangan dia ada malay, bahasa jangan. Okay, ada di atas, jom biasi mana, ni show, cross chain, ada air atas gu, luar mana, bahasa jang luar le, di malay, analu balay, di malay, ajori balu, ajori, mesin lu biasa, luar, siapa mah, no. Okay, ah ni. เออถ้าก็ร้องคนนั้นก็เช่นยังร้องยังเนี่ยจังเกอร์ฮาร์ลีเนาะแล้วถ้าลีก็เดี๋ยวมาอัจฉริยะที่ทูนะทูยังเดี๋ยวมาแก้มาแก้ลูกไม่ยาวหูอะไรอย่างเป่าป่าตัวมาเทลูกไม่ยาวอันนั้นเสียดีลงว่าเทลูกไม่ยาวหูถ้าเรียกเนาะเทนั่นละว่าหูเนาะเส้นเล็กนี่มาบริไลน์เนี่ยบางตัวบริเนี่ยลารูอาเวกาลาซันนี่วะเนาะจี้เอาเนาะฮะน่ารักจังเกอร์ยังที่ตีรับมาเว อันน่ะกงตัวเท่านั้นวะจังเกอร์จังเกอร์ดีอ่ะเนาะนั่นเยอะละตัวอีกทีเนี่ยตัวอีกทีเนี่ยเออเดี๋ยวมาเราถ่ายดีเดี๋ยวเราถ่ายวันละกันเดี๋ยวสาดีเนาะอ่ะน้าวิธีน้าเราเบรดดี้ตัวมันเองดีเนาะโอเคอันน่าเบรดดี้ตัวมันตัวดีจริงเนาะจันโอ้ดีดีภาษาคนเนี้ยมาดีดอกเนาะจันโอ้สุดท้ายมีน้าเราถ่ายดีเนี่ยเนี่ยเรียกแกเนี่ยตัวเท่านั้นเนาะ เก๋ที่ภาษาดีเนาะพี่บอกไว้ไม่เนาะเนี่ยหรอมาเนาะด้วยที่เส้นวันเนี่ยหรอมาเก๋เอาตาลีเก๋เอาตาลีเอ็งดาราเนี่ยเนี่ยจังเกอร์ดีด้วยล่ะเนาะแล้วเพิ่มแม่ท้ายเนาะเป็นตัวนำมือชีวะเนี่ยลายเนี่ยปลาตัวอะไรไหมเนาะจี้เอาเนี่ยบอยยันลีวะเนาะบอยยันลีวะบอยยันลีบอยยันลีก้องท้าเลยเป็นตัวนำมือชีวะเราเดี๋ยวมาอันน่าอุ่นใจด้วยล่ะเดี๋ยวมาเนาะไอ้อันน่าอุ่นใจดีไปดูท้ามัง ตามยุคใช่ไหมยามาไม่ใช่ป่ามาบางตัวตัวเอาที่ตัวนี่มาดีแล้วเนาะเอามาเอาที่ตัวนะโอเคเออเก๋เดี๋ยวมาทีนี้อ่ะอ่ะส่งไอ้ส่งเนี่ยเดี๋ยวมาเนาะที่ส่งเนี่ยตามมาเนี่ยมาไหมนี่เป็นอะไรอยู่สองส่วนคุยทีนั้นเลยเจ้าผู้มีอาตัวไว้อะไรตาลีที่ทำกันอะไรที่กูยังปิดไว้เจ้าเจ้าเก๋น่าตัวมันตัวจีด้าเว้เก๋กว่าตาอุ่นเนี่ยเวียนนี่ดีเลยกว่าที่กูเนาะในเซฟี เดี๋ยวเราดูงานเราตีด้วยเนาะเนื้อเรื่องจะโน่นเนาะเนื้อเรื่องมันเนื้อเรื่องมันมีอะไรเด้อเก๊ะสั่นเอาคุณมาเนาะเนื้อเรื่องน่าเอามาใส่สั่นเนื้อแบบนี้จะโน่นเนื้อมาไหมเนาะที่ได้ตัวเองจะโน่นดังกูดูอยู่ยะดังกูดูอยู่ยะ ทำอยู่ตัวเองอาจารย์ตีตัวมาสู้ดีกว่าตีตัวมาสู้แล้วดีกว่าเสียตัวเองที่ก็มองคนเจียนนี่เลยดีได้ตัวมองคนตีรบดีได้เสียตัวอะไรเองดีได้เสียตัวอะไรดีบุยว่าที่ป่าแล้วจนว่าเราไม่ใจอาจารย์นั่นยังไงเก๋ที่จะขาดเราดันเอาส่งไหมถามมาไม่ได้เนาะฉะนั้นมาเลยเนาะแล้วที่มาไปเจียนนี่ดูตัวเธอละเก๋กว่าเอามาหนี้ แกถ้าเราจะโน้ตบีลี่ดีไล่ปูบีโร่ฮูปูตีปูปูบีโร่เออเราถ้าเราดาลี่เรียกโกมาเลยดาลี่เราตัวเองโกมาเลยเราดีเทก้าเราถ้าเราท้องแต่ไหนพิชาพิเศษเนี่ยเราดีนี่อะไรที่มาที่มางานนะวะเราดีน่าเราที่จะโน้ตพิชามาพิชาลูกไม่ยาววะอู้เอามาที่มางานนะที่มางานนะมาดูวะเราถ้าพิชาบีโร่มาตูบีโร่มาดีเทลี่ดีตูบีโร่มาถ้าไล่มาวะมั่วยังได้ยินจะโน้ตว่าที่มาตามจุ้ยอยู่ตัวไล่ กงดูดีป่าวเธอคงมาเออดีทางเราคนนี้ดีน่าเราคนนี้เก็บเสียแล้วเนาะเก๊ไอ้นี่นี่เราคนนี้เก็บเสียบ้างไหมเก๊ที่จะขาดเราเน่าส่งไหมที่จะขาดมาไม่ยากเนาะตีเสียบอกเก๊จ้องตัวอีกว่าจ้องดีแล้วบอกเนาะอะไรมาจ้องตัวอีกด้วยล่ะเออที่ขาดเราแม่ร้อยเนาะเออจะโน้ตที่หมอคงจังเกจินดูโมยมาลาวดีมาดีล่ะกงตัวอีกเนาะ เราหมอคงจังเกอเนาะเราดีน่ากันน้องเชนนี่ลีดเราดีมาเสียงลีดด้วยมาใช่ไหมฮะเนี่ยเราลีดเราเนี่ยลีดไล่ไล่ยิบจังหวะยิบบอยนี่มาทำอะไรด้วยล่ะชูลีเนาะโอเคเราดีนั้นส่วนเนาะจังหวะเราจะจับยาวไปด้วยเนี่ยไล่ด้วยยาวไปโอ้ดีแล้วโอเคตาลีอะไรมาเราดีมางัดงัดเดนี่อะแต่ตาว่าเราเนาะเราที่เราเรียบว่าเราจะส่วนตาลีจะว่าจะส่วนยังไงเออเส้นเส้นเลยเนาะตาลีเส้นเนาะอีสิ ตาลีเส้นเส้นเลยไหมเนาะเก๋ต้องงาซะลีซะเนาะอ่าจะก็เดี๋ยวมาเชียร์ยี่จันดีเลยฮะ
xin yi de chan de ya no chao ka lo kaung kaung myet bi ya no kaung kaung myet bi ke chi ya lo de ma le a jaw li de ba lo di jaw li ya lo de ma thong san nai khou ba ma de ma jaw no chu jaw li de yan toa tha ke di chao chi me no machine machine ni ya ni to to shin toa yi ti phi ne fine ne yau la de no de ma no di ma အရှင်အရှင်ဒီမှာဒီမှာကျွန်တော်မြင်နေတယ်တွေ့လားအကျော်လူလူပါလို့တစ်ချက်ရှိရနော်ဒီမှာအဲဒီမှာလက်နဲ့တံမလေးကာကြည့်မယ်ဒီမှာအဲ့ဒါမှာတွေ့လားအနာနော်အဲ့မှာနာနော်အဲအဲ့မှာနာတစ်ချက်ရှိတယ်ယူနော်ယူနာရှိတယ်ဒီမှာအဖြူသားရှိမယ်ဒီအဖြူသားလှမ်းမြင်နေရတာရှိမယ်အဲ့တော့ဘဲဘဲကောင်းထားရမယ်ကျွန်တော်တို့ချိန်ရတော့နော်အဲ့တော့ဒီမှာလဲဒီမှာလဲအကျော်တွေဒီမှာကြံခဲ့တယ်ခွန်ဆက်တွေနော်ခွန်ဆက်တွေကြံနေအနာလူအကျော်အတွင်းထဲကိုစိုက်ဝင်တာဒီကောင်ဒီမှာတွေ့လားဒီကောင်စိုက်ဝင်โอเคအဲ့စိုက်ဝင်တဲ့ဟာကိုဘယ်လိုခုတ်မလဲဆိုတော့ဒီနားလေးကနေဒါမျိုးဆွဲချမှာကျွန်တော်เนาะဒါမျိုးဆွဲချလိုက်ရင်ဒီကောင်အုံပါမှာခေါင်းကြောလဲညီသွားမှာခေါင်းကြောဒါမျိုးထားမှာဟုတ်အဲ့တော့ခေါင်းကြောလဲညီသွားမှာโอเคနင်းမယ်ကဲဒါလေးတော့ဘေးဥစားလေးပါဒါလေးတော့ရပါပြီเนาะဒါမျိုးလေးဘေးလေးကတ်လိုက်တာနဲ့ရသွားပါတယ်เนาะအဲ့ဒါရပြီအဲ့တော့ဘေးဥစားလေးကဲဒီကြောက်ဒီကြောက်ကလည်းရမ်းလာတဲ့ကြောက်အဲ့တော့အနာကျွန်တော်ဒီနားလေးမှာစုံနေထင်ထားလို့ဖြတ်တာပါကြည့်လိုက်ရအောင်ကဲပါတော့နော်ဒီမှာပါအဲခွက်တိပါဒီဘက်မှာတော့နားရှိတယ်ဒီမှာလုံးဝမရှိတော့ဖြတ်ချက်တည်းရတော့မှန်းမှန်နေပြီနော်ကိုကိုပဲကြည့်ကြည့်ရတာပဲနော်ကဲကြည့်အောင်ရအဲ့တော့ဒီမှာကုံသွားပြီဟာကြောက်ကတော့ကောင်းလေပဲပြောလိုက်ချင်တော့ဒါပဲကြောက်ကောင်းနေအဲ့တော့ဘာလို့ဆရာကြံသေးတော့ဒီငတ်တဲ့ဒီအဲဒီမှာလိုက်နှိုက်ထားတဲ့ဒီပြောရရင်တော့ဒါအကျွတ်ဒီပေါ့နော်အကျွတ်ဒီလိုက်နှိုက်ထားတဲ့နေရာတွေအကုန်ဆွဲဖြတ်မှာဒီကောင်နော်အကုန်ဖြတ်မပြင်းဒီမှာအောက်မှာဂျိုင်ကြီးဖြစ်နေအဲ့ဂျိုင်ကဖြီးရမှာဖြီးရင်ကြာမှာမို့အဲ့တော့ဒီမှာအကျိုးကြီးကတွင်းနေဒီမှာထိုးနေတာလေဒါမျိုးကြီးတွေ့လာအဲ့တော့အဲ့အကျိုးဒီနားလောက်ကဒါမျိုးနေမှာနော်အဲ့ဒါတော့ကိုညီမကိုဦးမှာနော်အဲ့ဒါတော့ကိုညီမကိုဦးမှာပါကြံဝင်ကြံဦးမယ်เนาะအဲ့တော့ကျွန်တော်ကတော့အဆုံးထိစော်တာပဲဒီအောက်ထိเนาะအဲ့တော့ဒီနေရာကပါဖို့ပါမှာအဲ့တော့ဒီကောင်နင်းမယ်အဲ့ဒီမှာအာဒါကိုကြံငယ်သေးရေကွာเนาะအနားတော့ကုံသွားရတယ်เนาะဒီမှာเนาะဇောင်းဆွဲခိုးလိုက်တာအနားတော့ကုံသွားရတယ်เนาะဒီမှာဒီမှာအနားတော့ကုံသွားရမယ်ဒီမှာတွေ့လားမရှင်းနေတွေ့လားဒီမှာမရှင်းနေโอเคအဲ့ဒီမရှင်းနေထည့်လို့မရပါဘူးเนาะအဲ့တော့အဲ့ဒီမရှင်းနေကိုပြန်နင်းပါမယ်တပားပြန်ခွာဒါမျိုးတွေကเนาะတပားပြန်ခေါ်ပါမယ်နော်လုံးဝအရှင်းရွာမှာပါမရှင်းလို့ကိုမရဘူးကဲဒါကတော့ဒေဥစာပါဗျာဒါကတော့မဇောင်းလေးတွေဒါတော့ကြံပါသေးတယ်ကဲဒါလေးတွေတော့ထားပါတော့နော်ကဲအောက်ကျော်ကြီးနင်းလိုက်ပြီအောက်ကျော်ကြီးဒီမှာနော်အဲဒါတော့ဒီမှာကြံခဲ့သေးတွေ့လားကဲကွာအဲ့ဒီမှာနော်ဒါတော့ခွန်ဆက်တွေကြံခဲ့သေးတွေ့လားဒီမှာနော်နည်းနည်းလေးကြံခဲ့သေးဒီကောင်လေးကြံခဲ့သေးတယ်မရဘူးအဲ့ကောင်လေးဘာခွာမှာကျွန်တော်ကလုံးဝအပြစ်ထည့်လို့မရဘူးဟာကြောက်တော့ကောင်းပြီကောင်းပြီဟာပြတာတာလေးချစ်ဆွန်းလဲမြုံလှဲ့ကြပြလေးဗျเนาะအဲ့တော့ကြောက်တော့အောင်းပြီဗျာကြောက်တော့အောင်းပြီအောင်းပြီအောင်းပြီကဲအဲ့တော့ဒီအတက်တည်းဒီအတက်တည်းဒါတွေအကုန်ဆွဲနှုတ်ပါပြီးရင်ဒီဘတ်ဆက်တွေအကုန်လွှားပါเนาะလုံးဝပြစ်ထည့်လို့မရပါဘူးဘော်ဒီဖြတ်တဲ့အတိုင်းပါပဲเนาะအတူတူပါပဲဘော်ဒီကာလာเนาะဒါကြီးကပြောရအောင်အကျွတ်အကျွတ်ဒီအသက်ဆန်းအကျွတ်ဒီမှာဖြတ်တဲ့ကြောက်ဒီပါဟောဒီမှာရှင်းသွားပြီနော်တွေ့လားကျွန်တော်မရှင်းပါနော်အဲ့တော့လုံးဝရှင်းသွားတယ် clear လုံးဝ clear အဲ့တော့ဒီအောက်ကနေဒါဖင်ထားတော့မှဒီကောင်ပျောက်တယ်ဒီကြပါနော်အဲ့တော့ဒီမှာကအဲ့မှာနှောက်ချက်လေးနထာလေးတော့တစ်ချက်ရှိပါတယ်ဒါပေမဲ့ဘေးလေးထည့်ရပါဘောကသွေးနဲ့လည်းပါသွားနိုင်ပါတယ်နော်အဲ့တော့ခေါင်းကြောလည်းတဲ့ကျင်နေဒီမှာအဖျားနော်အဲ့ဒီအဖျားလေးဒီသွေးရင်ကတ်ကိုကတ်ရမှာအဲ့တော့ကျူကတ်တာဗောနော်အဲ့တော့ဒီမှာဒါကတ်လိုက်တာ ਨੇ ကောင်းကြောကအလေကွက်တိနော်ဒီမှာဒီနားဆောင်မှာရှိတဲ့ဒီနားလေးခုနမြင်ရတယ်ဒီနားလေးကနှကန်းကိုပတ်တင်လိုက်ပါဒီမှာနော်အဲနှကန်းပတ်တင်လိုက်တာ ਨੇ ပျောက်ဒါပဲကျွန်တော်မြင်စီမြန်နော်ရုပ်လုံးကအဲ့လိုပေါ်လာတာအဲ့လိုပေါ်သွားတာကဲဒါရရတော့ဘယ်လိုစားထားလိုက်တော့နော်ကဲဒီမှာရမ်းလှတဲ့ကြောင်လေးနော်ကဲကွာအမ်ဒီမှာဒီလေကခွန်ဆက်တွေ့လားအမ်အမကြံခဲ့တာလှုပ်တာရှုပ်ရောအဲ့ဒါပြန်လိုက်ဟောင်းပါနော်ကြည့်အောင်အဲအဲ့တော့မရှင်းတွေ့လားအတွင်းထဲတော့စိုက်ချင်တယ်တွေ့လားဒီမှာနော်အတွင်းထဲမှာစိုက်ချင်တယ်တွေ့လားဒီမှာအဲအဲ့စိုက်တဲ့ကောင်စိုက်တဲ့ကောင်နှစ်မျောလို့မရဘူးကျွန်တော်မြင်စီမြန်နော်နှစ်မျောလို့မရဒီမှာလဲအ
အပေါ်မှာကြံခဲ့တွေ့လာအဲဟုတ်ပြီဒီအောက်မှာလည်းကြံခဲ့တယ်ဟာကြံခဲ့တာလေအဲ့ဒါဒီနော်နှမျိုးမနေလို့မရဘူးနော်အဲ့တော့ဒီဟာကကျွန်တော်မေးစင်မှာတမအဲ့ဒီအကျွတ်ဒီနင်းရမှာနော်ကဲအဲ့အကျွတ်နင်းပြီကဲအဲ့တော့ဒါခေါင်းကြောင်တက်မသွားဘူးလားနော်အဲ့တော့ဒီမှာလည်းနှခမ်းသားလေးအဲ့နှခမ်းသားလေးတွေဒါမျိုးလေးတွေကခေါင်းကြောင်လုံးဝတက်ပါပဲအဲဒီမှာနော်အဲ့တော့ဒီအနာဒီမှာတွေ့လာအခုမြင်နေရတဲ့အနာနော်အဲ့အားရအန်ရရှိပါတယ်နော်အဲအန်ရရှိဒီဘက်ခေါင်းပြန်တင်ပြန်လဲတင်လဲရမှာနော်အဲ့တော့ကျွန်တော်တစ်ချက်လေးစဉ်းစားကြည့်လိုက်လှည့်ရဖို့များသွားအကြောက်ကနော်ဒီမှာအနှောင့်အယှက်တွေများတယ်နော်အဲအဲ့တော့ကျွန်တော်တို့ကဖြန်ရဲအဲ့လိုသွားတာပဲအဲ့တော့ဒီမှာဒီကောင်ကိုမထီသေးဘူးဒီဘေးကဟာကျွန်တော်ဆွတ်ထိဒီမှာဒါဒီမှာတွေ့လားအဲဒီကောင်လေးဒါလေးကိုကျွန်တော်ရင်ဆွတ်လှန်ဒီကောင်ပျောက်သွားပြီဆိုရင်ဒီကောင်ပျောက်တယ်နော်အဲ့တော့အဲ့ကြမှာအထိုင်လုပ်ပြီးတော့ခေါင်းကိုလုံးဝအရှင်ပလိန်ယူမှာကျွန်တော်ကနော်အဲ့တော့ဒီဘက်ကခေါင်းပြောင်းလိုက်တဲ့အတွက်မောက်ခုံတော့ရော့သွားမယ်ဒါပေမဲ့ဒီလူအပြစ်နဲ့ဆံမပါတော့ဖိမဲရောက်သွားမယ်နော်ကဲဖိမဲကတော့မဟုတ်လေမင်းဖုံးထိုင်ရင်မြင်မမြင်ရနော်ကဲခွာအဲ့တော့ထိတ်ကရှော်လိုက်အဲ့တော့ဒီမှာသူ့ရဲ့ဒက်နော်အဲ့တော့ကျွန်တော်ပြရမယ်ကြည့်ဒီမှာအဲဒီမှာအဲ့တော့ဒီခေါင်းဖြားလိုက်တဲ့ခါကျတော့ဒီမှာနော်အဲသူ့ရဲ့နေရဘလောက်ထိဆိုမြင်လို့ရသွားအဲ့ဒီမှာဒါပဲအဲ့တော့အဲ့နေပဲရှိတာဆိုရင်တော့ကျွန်တော်တို့ကဇောင်းလေးဆွဲခုတ်တာနဲ့ပါပြီเนาะအဲ့တော့ဒီလောက်ပဲဇောင်းဆွဲခုတ်မယ်ဗျာအဲသူ့ရဲ့နေကုန်ကိုစောင်းခုတ်မယ်မဟုတ်လေသွေးရင်ဆွဲချရမှာပဲเนาะအဲ့တော့အဲ့ကြောက်ကိုဒါမျိုးဆွဲချပါမယ်ပြီးရင်ဒီဘားချက်မှာเนาะသွားထားကဲပြောင်းသွားပြီတွေ့လားဒီမှာเนาะဒါဘားလေးကိုပွင့်လိုက်တာပြောင်းသွားပြီနော်အဲ့တော့ဘာလီဒါတော့မဟုတ်ပါဘူး။ဟောဟုတ်တယ်။နော်ဒီမှာနော်ဘတ်ဆက်လေးပို့လိုက်တာပြောင်းသွားကြောက်။အဲဒီဘက်ကလုံးဝရှင်းတယ်။နော်ဒါတော့ဒီမှာထိတ်ကဖြစ်အောင်ဒီဘက်ထားမယ်ဆိုရင်နော်။အဲ့တော့ဒီဘက်ကလုံးဝရှင်းနေပြီ။အဲ့တော့ clear ဖြစ်သွားတယ်။ clear ဖြစ်ရင်ဒီဘက်ကိုအထိုင်ကိုတဲတော့မယ်။ဒီဘက်ကဟာကိုဖင်ထိုင်ထားဖင်ထားမှာဖင်ထားမှာဆိုတော့ဒီကောင်းကမချိုးလို့မရ။ခေါင်းလည်းချိုးရမှာဖင်ထားလည်းချိုးရမှာ။အဲ့တော့ဒါမျိုးနော်။အဲ့ကောင်ကြည့်ကြည့်အောင်ကွာ။ကဲအဲ့တော့ဟာကြောက်ကလည်းကွာသေးပါရဆရာပါပဲကွာကြံငယ်သေးတယ်ကွာပြောက်ပြီးတွေ့ထတာကိုနောက်တော့နော်ဒီမှာနော်နှမျောလိုက်တာခေါင်းကတော့ဒီဘက်ပြန်ပြောင်းရမလားမသိတော့ဘူးနှမျောတာကွာနောက်တော့ကွာအတွင်းထဲတော့ဝင်ဆိုင်နေနော်ဒီမှာနော်ပြောင်းပြီးတွေ့ထတာကိုနှမျောလိုက်တာနော်ကဲအဲ့တော့အဲ့ဒါနှမျောတာတဲ့လောဆယ်ဒီဘာဆက်ရင်ဆရာမယ်ဗျဒီကောင်တော့အပြောက်ချရတော့ဒါပေါ့နော်အဲ့တော့ဒီကောင်အပြောက်စော်ပါမယ်ကဲပြင်ကောင်းနေတော့အကုန်လှန်လိုက်ပြီဗျာဒီမှာကျွန်တော်တို့ဒီမှာနော်အဲ့တော့ဒီဘက်ကရှင်းသေးလားအဲနှစ်ထပ်ကတော့ကြံငယ်သေးရနော်ဒီမှာနော်ဒီနာကြောက်လို့ကျွန်တော်ပြင်ကောင်းလှန်နေတာဒီမှာတွေ့လားနော်အဲ့ကောင်ကြောက်လို့ဒီကနေ့တော့ဒီဘက်ကတော်တော်လှတာနော်ဒီဘက်ရောဆိုတော့ဒီဘက်ကလှပါတယ်ဒီဘက်လည်းဒီဟာလေးပဲနည်းနည်းကြံဒါလေးကကျွန်တော်လိုက်ရင်အပြောင်တွက်ထတာပါဒီကောင်နော်အဲ့တော့ဒီတိုင်းရပြီသွေးရင်းနဲ့ကျွန်တော်လိုက်ပါမယ်ကဲဒီမှာတော့လုံးဝရှင်းနေဒီကောင်ကတော့နော်နောက်တော့ကွာဒါလေးနော်ကဲအဲ့တော့ကျွန်တော်ကအဲ့ဒါဒီထက်အပြစ်နာစာဒီအရင်လိုက်ရအောင်ဒီမှာအပြစ်နော်ဒီမှာနော်ဒါလေးလုံးဝထက်မြောင်းနော်အဲ့တော့ပြီးမှပဲကျွန်တော်ဖင်ကောင်းကိုစဉ်းစားတော့မယ်ဗျာကဲဒါအပြစ်ဒီမှာအပြစ်နော်ဒါအပြစ်ပြီးရင်ဒီကောင်နဲ့လုံးပြီးတော့မှဘယ်နာဖင်ကောင်းထားရမလဲကြည့်မယ်ဗျာလောလောဆယ်ဆယ်ဒီမှာလုံးဝကလေးအိနော်ဒီမှာလှလိုက်တာနော်လှလိုက်တာနော်အင်းကျွန်တော်နီးနီးပေါ့ကဲချိလိုက်ရအောင်ကွာရှားလိုက်ပြီဟာကြောက်တရတော့ဟိကြောက်တရတော့ဟိအလှတွေကြီးထွက်နေပြီဒါလေးကခုနကဘားရှက်လေးနည်းနည်းကြံနေတာလေးမရှင်းလေးဘားရှက်လေးရှင်းလာအောင်သူကဘားရှက်ရှင်းလုံးဝလှတဲ့ကြောက်ကြီးကြံခဲ့သေးတယ်လုံးဝလှတဲ့ကြောက်ကြီးနော်အဲ့တော့ကာလာသွေးပြီးရင်လည်းဘယ်လိုပြောင်းလဲသွားမလဲအထဲပေါ်တင်ရင်လည်းဘယ်လိုပြောင်းလဲသွားမလဲဆက်ကြည့်ရမှာနော်ကဲအဲ့တော့လောဆယ်ဆယ်တော့တစ္ဆတ်အသွားလာပဲဖြတ်တဲ့အနေအထားလေးပြန်ကြည့်မယ်ဗျာကျွန်တော်မစ်စင်တာနော်အဲ့တော့ဒီမှာအဲ့တော့ကျွန်တော်ကမရှင်းနေအရင်ခုတ်မယ်ဗျာဒီဘေးကမရှင်းနော်ကဲဘေးကမရှင်းဒါမရှင်းဘူးပဲအဲ့တော့ဒီမရှင်းတာကိုလည်းဆွတ်ခုတ်မယ်အများကြီးပဲဒီမှာနော်ဒီမရှင်းတာကဲအဲ့ဒါဆွတ်ခုတ်ကဲဒါတော့လောလောဆယ်ဆယ်မှာမရှင်းတာခုတ်လိုက်ပြီเนาะတဖြည်းဖြည်းနဲ့ကျွန်တော်ကခေါင်းကပြီးမှပြောင်းတော့မှာဒါရောဒါကရောဒါတော့
ရှင်းလားဖြစ်သွားပါတယ်ဒါကခုနကကျွန်တော်လိုင်းရင်းနဲ့အနာလေးရှင်းအာဒါတော့မှဒီမှာဒါတော့အပေါ်မှာယူလေးတွေ့တာအဲ့ဒါကြောက်တယ်ကိစ္စမရှိတယ်မှာတွေ့တာကျွန်တော်မသိဘူးဒီမှာတွေ့တွေ့တာအနာဒီမှာလက်မထိုင်မှာတွေ့လားတွေ့လားအနာလေးအဲ့ဒါလေးလိုင်းရင်ပါတယ်နော်အဲ့ဒါတိတ်ကြောက်စရာမရှိဘူးအဲ့တော့ဒီအောက်မှာတော့ငန့်တာတွေအဲ့ငန့်တာတွေလိုက်ရမှာပါဒါသွေးင်းနဲ့သွားတော့မယ်နော်ကဲအမှတစကဲဒီကောင်ကြီးအောင်ငွေဒီမှာရှင်းသွားပြီဒါကတော့ကျွန်တော်လိုင်းနဲ့ပြောက်ပါတယ်နော်အဲ့တော့ဒီကောင်လေးကျွန်တော်နှိပ်ဆက်တာဒီကောင်လေးဒါလေးပေါ့နော်ကဲအဲ့ကောင်ကိုဘယ်လိုနင်းမလဲဒီမှာ तू ကဒါမျိုးလေးသွားဒီမှာနှောင့်ရှက်နော်အဲ့တော့ဒီမှာဘာလို့မှငန့်တာတွေ့လားအဲ့ငတ်တယ်ဆိုအဲ့ငတ်တဲ့ဘက်ကိုဒီကောင်ဆွတ်ခုံနော်ပြီးမှကျွန်တော်ထိုင်ကိုဘလို့တဲမလဲကြည့်မယ်နော်လောလောဆယ်ဆယ်အဲ့ငန့်တာပေါ့အဲ့တိုင်ခုတ်လိုက်ရင်အဲအဲ့တိုင်ခုတ်လိုက်ရင်ဒီမှာနည်းနည်းတော့ကြံခဲ့မှာနော်အဲ့တော့ကျွန်တော်နည်းနည်းလေးဆွတ်လှည့်ပြီးဒါမျိုးများလှည့်ပြတဲ့လှည့်ပြရမှာဒါမျိုးအဲဆွတ်လှည့်တဲ့လှည့်ရမှာနော်အဲ့တော့ဒီမှာကြံနေသေးပေါ့နော်ကြံနေသေးတယ်ဆိုရင်မကြံအောင်ထိခုတ်မယ်နော်မကြံအောင်ထိခုတ်လိုက်တော့ဒါမျိုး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 နော်ကဲရအောင်ခုတ်မယ်ဗျာကဲဒါတော့မရှင်းမရှင်းနေဖြတ်တာပါဒီမှာเนาะကျွန်တော်ရှင်းတာအဲ့ဒီမှာအဲ့ဒီမှာဒါတော့ဒီမှာเนาะ concept တွေကြံရသေးရเนาะဒီနေရာပဲရှင်းတာဒီမှာ concept တွေဒီမှာ concept တွေเนาะ okay အဲ့ concept တွေဖြည်းဖြည်းချင်းသွားမယ်เนาะအဲ့တော့ဒီမှာ concept ဒီမှာတက်နေဒီမှာတွေ့လားဒါမျိုးတက်နေเนาะ concept ကအတွင်းထဲနိုင်တယ်เนาะဒီကောင်တွေကဘောင်းဆိုတော့အကျိုးတွေတအားကြီးအတွင်းထဲဝင်ထိုးတာအကျွတ်ဆိုတော့အတွင်းထဲထိုးတာเนาะ okay အဲ့တော့ဒီမှာသွားပါမယ်ပြီးရင်ဒီမှာဒါမျိုးဒီမှာအဖြူကြောရေနော်ထွေးလာကြံငယ်ဦးမှာအဖြူကြောတွေအဲ့တော့ဒီမှာလည်းနင်းပါမယ်နော်အဖြူကြောတွေအကုန်ဆွတ်နှုံရမှာနော်အဲ့တော့ပြောရရင်တော့ထည့်မရပါဘူးဒါရင်လည်းနင်းရမှာပါဒါနှစ်ချက်နင်းပြီဗျာကဲဒီနေရာတော့ကျွန်တော်ချပြီနော်အဲ့တော့အနာကြံခဲ့လားမကြံခဲ့လားကြည့်မယ်ကြံလည်းနင်းနေပါပဲအဲ့ဒီမှာကြံလည်းနင်းနေပါတွေ့လားပါပါလေးကြံတော့လားအဲ့ဒါဆိုရင်တော့ဒါမျိုးလေးလုံရင်းနဲ့ပါသွားမှာကြည့်အောင်တွေ့လားတွေ့လားဒီမှာနည်းနည်းလေးပဲကျွန်တော်တွေ့လားအဲ့ဒါကဘယ်လိုသွားမလဲဆိုတော့ကျွန်တော်မသိဘူးဒီမှာဒီမှာကျွန်တော်ဘယ်လိုသွားမလဲဆိုတော့ပုံချတဲ့အခါမှာအဲ့ကောင်ပါမှာဘယ်လိုပါမလဲဆိုတော့ကျွန်တော်ပြသူကဒီပုံကဒါမျိုးသွားမှာဟုတ်ဒီကြောက်ရဲ့ပုံတန်းကအဲဒါမျိုးသွားမှာဖင်းဒီဒါမျိုးကြံရမှာဒါမျိုးနော်အဒီငတ်တာလေးဒီထိတ်ဒီဒါမျိုးတွေအကုန်ပါသွားမှာဒါမျိုးကြံရအဲ့တော့သူ့ရဲ့အပွင့်ကဒါမျိုးသွားမှာနော်အဲဘဲဥဖြစ်ပေါ့ဗျာပေါက်စီလည်းမဟုတ်ဘဲဥလည်းမကြအဲ့တော့ဘာလိုက်သွားမလဲဒီတောင်ကျွန်းနေသွားမယ်ပြီးရင်ဒီမှာဒီနေရာတွေ့လားအဲဒီတောင်ကျွန်းနေသွားမယ်အဲ့တော့ဒီတောင်နေသွားမယ်ဒီတောင်နေဒါမျိုးသွားမယ်အဲ့တော့ဒီတောင်နေဒါမျိုးသွားမှာဒါမျိုးသွားမှာဆိုရင်ဒီမှာနော်အဲအဲ့ဒီမှာဒီမှာဆွဲချမှာဒီမှာကန့်နေတွေ့လားအဲ့လိုဆွဲချမှာကျွန်တော်နော်အဲ့လိုဆွဲချရင်ဒီပုံစံဘဲဥပြတ်ထွက်မှာအဲကြောက်စရာမရှိတော့ဒီမှာတွေ့လားနော်ဒီဖင်အားဟာဒီခုမရှင်းမရှင်းနေရဖင်မှာထားတဲ့တော်ကြောင့်ပြောင်းမယ်ဒီကောင်ကတည်းမှာအာလုံးဝမောင်းမောင်းဆောဆောနဲ့ဒီကောင်ကဘေးနှခမ်းတက်ရင်းနဲ့ပါသွားမှာပါဆွဲချမှာပါဒါတွေကကျွန်တော်ဒါတွေဒါတွေဆွဲချမှာဆွဲချရင်ဒီကောင်ကဒီကောင်ကိုဆွဲခေါ်သွားမှာပါနော်โอเคဒီကြောက်ကလည်းရပြီလောက်ဆိုရင်တော့ကျွန်တော်သွေးင်းနဲ့သွားလို့ရပါပြီကဲဘေးဒီအကုန်နင်းနေဟာကြီးကြည့်အောင်ဒါကမိန်းလာရယ်နော်မိန်းနဲ့ဒါကလည်းဒီတန်းနေဒါမျိုးဆွဲတာကြံခဲ့ရယ်နော်အဲ့ကြံခဲ့တဲ့ဟာကြီးအကုန်ရှင်းရမှာဒီမှာအနှောင့်ရှက်တယ်ဒီမှာအနှောင့်ရှက်တယ်အဲ့ဒါကြီးရှင်းရင်ပြီးတော့မှကြောက်တစ်ခုကိုခြုံငုံသုံးတိုက်မှာကျွန်တော်ဘယ်လိုလုပ်တဲ့နဲ့ဖြတ်တဲ့နဲ့ကြည့်ရအောင်လုံးလုံးဆက်သေးတော့ရှင်းနေတယ်နော်အဲ့ကြည့်အောင်နဲနဲ့ကြောက်ကြည့်မဟုတ်ဘူးနော်အဲ့တော့ဒီမှာဒီအနှောင့်ရှက်တယ်ဒီမှာဒီအနှောင့်ရှက်တယ်ဒီမှာအထက်နာဒါကြီးအကုန်ရှင်းရမှာပြီးတော့ဒီမှာဒီနေရာဒီနေရာအဲအဲ့ဒါကြီးရှင်းရမှာပါအဲ့တော့ဒီနေရာကဘယ်လိုရှင်းမလဲဆိုတော့ဒါမျိုးဆွဲခုတ်ပြီးရှင်းမှာကျွန်တော်ဆက်သေးကျွန်တော်ဒါကြီးပဲရင်ရှင်းလိုက်အောင်နော်โอเคအဲ့တော့ဒါမျိုးသွားပါမယ်ဒက်ဒီဆွဲလို့ရပါတိုက်ပြန်တာမရှိနော်သူကအဲ့အထက်တွေများတယ်အဲအကျိုးတွေများတော့အဲ့လိုဒီနင်းရမှာပါဒီမှာအနှောင့်ရှက်နင်းလိုက်ပြီဟာတွေ့လားဒီမှာကြံခဲ့တယ်ဒီမှာကြံခဲ့တယ်ဒီအနှက်ထက်တွေမှာကြံခဲ့သေးတယ်နော်အဲအဲ့တော့ဆက်မစင်းစားသေးဘူးဗျာအဲ့တော့ဒါဆက်စင်းစားဒီမှာကြည့်အောင်ဒါနော်ဒီကြံကြီးတွေ့လားအဲ့ကြံကြီးဘယ်လိုဖြောင်းမလဲဒီကြံကြီးဘယ်လိုဖြောင်းအဲ့ကြံကြီးဖြောင်းဖို့ဆိုရင်ဆွက်ခုံမှာရဒါနဲ့ဘယ်လိုသွေးမှာလဲသွေးမြာဟိုဒီဟူးတွေအကုန်ဆွဲနေကြမှာအဲ့တော့ကျွန်တော်ကအကုန်ပါတော့အကုန်ပါတော့ဒီမှာနော်ဒီမှာနင်းမယ်ဒီမှာနင်းချမယ်ဒီမှာနင်းမယ်ဒါမျိုးနော်အဲဒါတော့နည်းနည်းကြံကြံခဲ့ဦးမယ်ပြီးမှဒီထိတ်ခါကိုသွားမယ်ပြီးရင်ဒီထိတ်တွေဒါမျိုးနင်းရမှာဒါရင်နှမျိုးလို့မရဘူးဒီမှာနင်းပြန်ရမှာဒီအချွန်းနေနော်ကဲဆက်ကြည့်မယ်ဗျာဘယ်လိုသွားလဲဆိုတာ
ကိုင်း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 ကွာအဲ့ဒီမှာကြံရသေးတယ်တွေ့လာတာကိုနော်အဲဒီမှာတွေ့လားဒီလောက်နင်းလာတော့ကြံရသေးတယ်အဲ့တော့အဖြားလားအရင်ထီရောက်လားကြည့်အောင်တွင်းနဲ့စိုက်သလားမစိုက်လားအားမစိုက်ဘူးနော်အပေါ်ရန်လေးတွေပဲကြည့်ရအောင်နော်ကျွန်တော်ပြောပြမယ်နော်အဖြူကဒီမှာလက်လေးနဲ့အဲ့လိုလေးကွာကြည့်လိုက်ဒီမှာနော်ဒါပဲအခုမြင်းနေတွေ့လားဒါပဲကျွန်တော်မြင်နေတယ်ဒီမှာနော်အဲဒါပဲအဲ့
ိုက်အမဲထဲမြားတာတစ်ချက်ရှိတယ်အထိတ်ကတော့ကျွန်တော်တို့ဒီထိတ်ကတော့ဒီမှာအဲတော့နေတဲ့အကျိုးအနေထားရဆိုတော့ဖြတ်ရတော့နော်ဒါပေမဲ့နှောင့်ရှက်တင်ရင်ရှင်းပါမယ်ရှင်းပြီးရင်ကျွန်တော်ဖြတ်ပါမယ်နော်ဒီကောင်ကဒီမှာအောက်မှာအနာဒီမှာအဲရုလူလူဒီမှာနော်ဒီမှာနော်အဲ့တော့ပြီးတော့ဒီအနှောင့်ရှက်နော်ဒီမှာမြင်နေရတယ်ဒီအနှောင့်ရှက်ကျွန်တော်ကြည့်အောင်ငဲအမမဲမဲလေးတွေ့လားမဲမဲလေးတွေ့လားအဒီကျွန်တော်လက်ခါတဲ့နေရာမှာတွေ့လားဒီအကျိုးလေးအမအောက်မှာအဆန်ရောရှိတယ်အဲ့ဆန်ကျော်လည်းရှင်းရပါမယ်အဲ့တော့အဲ့ဆန်ကျော်လည်းရှင်းရမှာဆိုတော့ဒီဆန်ကျော်ဒီဆန်ကျော်လည်းရှင်းရပါမယ်အဲ့တော့ဒီအပေါ်ဟာအရင်ရှင်းလိုက်အောင်ကျွန်တော်အဲ့ရှင်းတော့အောင်ဒီမှာနော်ဒီမှာတမ်းမျိုးအဲ့တော့ဒီနဲ့ထက်ဒီအကျော်ဒီမှာမြင်နေရတဲ့အကျော်ဒီကောင်နေဒီမှာအောက်ထိစိုက်နေတဲ့ဒီကောင်နေနော်ဒီဘက်ကနေတိုးလိုက်တော့အဲ့ကောင်နေမရှင်းလို့မရအဲ့တော့နှစ်မျိုးလို့မရပါဘူးဒီမှာဒီကောင်ကအတွင်းထဲကိုစိုက်နေတွေ့လားဒီအကျော်ဒီအကျော်လေးရစိုက်နေတွေ့လားအဲအဲ့စိုက်တဲ့အကျော်ပါတော့နော်အဲဒါတော့ကြံနိုင်သေးရဲ့နော်ကဲအရှင်းချပြီပြောင်းမပြောင်းကြည့်အောင်ပြောင်းမပြောင်းကြည့်အောင်နော်ပြောင်းမပြောင်းကြည့်အောင်ကိုင်းကွာအဲ့ဒီမှာဒါကောနှစ်ထပ်ကြံငယ်သေးရဲ့ကွာ now ကြည့်လိုက်ရအောင်ကျွန်တော်မရှင်းရကြံငယ်သေးရဲ့ကွာ now ဒီဒီထက်ကဒီမှာပါပါလေးရှက်ကြံငယ်နော်အဲ့ပါပါရှက်ကြံတဲ့ကောင်ကိုယ်လည်းပါပါပြန်စော်မှာပဲဒီမှာဒီမှာကျွန်တော်မရှင်းအဲဒီကောင်တော့ဒီဖြူသားရပအောင်ဒါမျိုးပေါ့ဒီမှာဒါမျိုးเนาะအဲအဲ့ဒီမှာဒါပဲစောင်းဆွဲခုံလိုက်ရင်ပျောက်ပြီเนาะအဲ့တော့ထိတ်ကနည်းနည်းကြံတော့ကြံခဲ့မယ်ဒီမှာနည်းနည်းလေးပဲကြံခဲ့မှာကဲကွာကြောက်ပေါ့ဒီကောင်းချက်ကတော့တွေးပြီးရင်တော့ဟမ်တွေးပြီးရင်တော့เนาะကြောက်ပေါ့ဒီရတော့အဲတူဆောင်တူဆောင်ဆိုပြီးလာမှာเนาะ how much how much နဲ့နေမှာပဲเนาะအဲ့တော့ကွာတယ်မရဘူးမရဘူးကွာတယ်ပေါ့နော်အဲအဲ့တိုင်းပဲပြောရုံပဲကွာတယ်မရဘူးမရဘူးကွာတယ်နော်လုံးဝအရှင်းဖြတ်နေတာပါကဲပြီးဖြတ်လိုက်တော့ဒင်းကနည်းနည်းကြံခဲ့တာပဲနော်ဒင်းကြံခဲ့လည်းမကြောက်ပါဘူးနော်ဒင်းကြံခဲ့လည်းမကြောက်ဘူးကျွန်တော်အနောက်ချက်တွေပဲရှင်းတယ်ရှင်းပြီးရင်ခုတ်တင်တဲ့အချိန်မှာဇုံဒုံးဆိုကောက်ခုတ်နော်အဲဒုံးဆိုကောက်ခုတ်လိုက်မှာဒီကောင်ကကျွန်တော်ထင်တယ်ဒီပြဿနာကဒီအလေအပြဿနာဒီအထက်ကြောင့်အဲ့အထက်ကဒီမှာလာနှောက်နေတွေ့လားအဲ့တော့နှောက်တယ်ဆိုရင်တော့ကျွန်တော်ကဘယ်လိုလုပ်မလဲဆိုတော့ဒီမှာတော့တော်တော်ရှင်းသွားပြီနော်ရှင်းသွားပြီဆိုရင်အဲ့အနှောက်လေးပြဿနာရှင်းအောင်အရွယ်လေးရသွားအောင်ဆိုရင်ဒီကောင်လေးရှင်းလို့ဖြစ်သွားအောင်ဆိုရင်နော်အကျွန်တော်ဆွတ်ခုံမှရတော့နော်ဒီမှာလေအောက်မှာအနှောက်ရှက်လေးတွေရှိတယ်โอเคအဲ့တော့ဒါမျိုးဒါမျိုးဒီမှာဒီကောင်ကဒါမျိုးကဒီကောင်ကတလောက်ထိလာခြင်းတွေ့လားအဲဒီမှာတော့လာပါဘောနော်အဲ့တော့ဒီနာလောက်ထိလာခြင်းအဲ့ကောင်အဲ့ကောင်ပြဿနာနည်းနည်းရှိတယ်အောက်ထိတော့မစင်းဘူးနော်အဲ့တော့ဒီနာလောက်ကမြန်ဒါမျိုးဆွဲခုတ်လိုက်ရင်နော်ဆွဲခုတ်လိုက်ရင်ဒီနှစ်ထပ်ကြံတာကဒါမျိုးဆောင်ဆွဲခုတ်လိုက်မှာဒီကောင်ဖြတ်ပြရတယ်ဒီကောင်ဆုံးဆောင်ဆွဲခုတ်လိုက်ရင်ပျောက်နော်အဲ့ကောင်ကပျောက်မှာနော်ကျွန်တော်မြင်တာပြောပါနော်ပျောက်မယ်အဲ့တော့ဒီအနှောင့်ရှက်ကအောက်ကဒါလေးဘားရှက်လှုပ်ပြီးတော့ဒါမျိုးလေးဆွဲခုတ်လိုက်ရင်ဒီကောင်လည်းပုံလှလာထွက်လိုက်မယ်နော်အနှောင့်ရှက်တွေလည်းกินကဲဖြစ်ချင်ရဖြစ်မောင်မချစ်ဖြတ်ပြီးပြအဲ့နဲဟုတ်လေเจ้าก็အေးဆေးဖြစ်သွားပြီနော်အဲ့တော့အေးဆေးဖြစ်သွားပြီဆိုတော့ညက်သွားပြီလေနော်ညက်သွားပြီဆိုတော့ကဲအဲတွေးပြီးအနေထားပေါ့ရောက်ခွတော့တစ္ဆအနေထားမှာတော့ညက်သွားပြီပေါ့တွေးပြီးအနေထားဆက်ဆောင်ကြည့်ရမှာပဲပို့မြတ်မှာလားနော်အဲရှုံးနေရတဲ့အကြောင်းမရှိတော့နော်ပူမြတ်မလားကျွန်တော်ကြည့်ရအောင်เนาะအဲ့တော့မိန်ငါးသားထွက်နေကဲမိန်ငါးသားပြီးတော့6စား9စားတွေပြန်ထွက်တာပေါ့ညာကဲဒီနယ်ထားလေးကြည့်မယ်เนาะအောက်ဒီဘလောက်ဒီဆင်းနိုင်တော့ကြည့်လိုက်တော့အာသွားရယ်เนาะဒီထိသွားရယ်တွေ့လားဒီထိသွားတာတွေ့လားတော့တွေ့လားအဲရှော့တော့မတွက်နဲ့เนาะအဲ့တော့နှစ်ထက်ကမှန်မြောက်စားအဲ့ဒါပြောတာเนาะကျွန်တော်ကြောက်မတွက်ထားလို့မှန်ခုတ်တာပဲเนาะအဲ့ဒါတော့မှာစိုက်တယ်เนาะဒီနယ်ထားနာတွေ့လားအဲသူလည်းရှော့မတွက်နဲ့เนาะအဲ့တော့ကျွန်တော်အဲ့ဒါလေးတော့ဘာရှက်လေးအရင်ခုတ်လိုက်ပါမယ်ဒါလေးကိုနော်
နည်းနည်းပျောက်သွားလို့ဒီနာနည်းနည်းမျက်စိထဲမှာ cross ဖြစ်တယ်နော်တွန်းအဲ့ကောင်နည်းဒီဘက်ဘာကြံရသေးတယ်ကြည့်အောင်အဲဒီမှာတွေ့လားနည်းနည်းလေးကြံရသေးတွေ့လားတွေ့လားကျွန်တော်ညတော့တွေ့လားအဲခုနကကျွန်တော်ပြောသလိုပဲအဲ့ကောင်လေးကိုဒါမှမဟုတ်ရှက်ခိုင်းနေခုတ်ပြီးတော့ဒါမျိုးလဲမှာကျွန်တော်ကရှက်ခိုင်းခုတ်ပြီးဒါမျိုးလဲမှာဒါမျိုးလဲလိုက်တယ်မှာအဲဒီအနှောက်နေနဲ့ရှင်းလို့ကောင်းသွားပြီဒါကြီးလဲရှင်းလို့ကောင်းသွားပြီဒါပဲကျွန်တော်မြင်စင်မှာအဖြေရတော့ကဲအဲ့အဖြေဟုတ်မဟုတ်ကြည့်မယ်အနာကဒီလားတော့ဒီသွားနေပါလေအဲ့တော့အဲ့အနာအဲ့အနာရဲ့အောက်ကနေဒါမျိုးနင်းမှာဒီမှာဒီမှာနေကုံဆုံးနေအဲ့နေကုံဒါမျိုးနင်းမှာအဲ့တော့ဒီထိတ်ကားတွေပါပါဒါမျိုးနော်အင်းဒါမျိုးဒါမျိုးကဲခုတ်ကြည့်လိုက်မယ်ပြောင်းမပြောင်းကြည့်အောင်အဲဒီကောင်မပြောင်းခြင်းတွေ့လားအဲ့ကောင်မပြောင်းခြင်းကျွန်တော်ဒီဘက်ကောင်းထားမှာဒီဘက်ကောင်းထားပြီဒီကောင်ပြပြချင်းလိုက်နော်အဲဒါဒီကြာတော့ကတ်မှာဟိုသေးမှာပါတော့ကနော်မပြောင်းခြင်းမပြောင်းခြင်းတော့ကျွန်တော်ဒီဘက်ကောင်းထားတော့မှာနော်အဲကတ်ရင်းနဲ့ပြပြချင်းလိုက်တော့မယ်နော်အဲ့တော့ဒါလေးကဒါမျိုးကောင်းထားပါပါဒီဘက်ကအဲ့တော့ကြောက်တော့ကဖြန့်နေတဲ့တန်းနဲ့ကိုဖင်ကောင်းပြီးရင်သွေးနေတဲ့တန်းနဲ့ဖင်ကောင်းပြောင်းတင်ပြောင်းရတာပါနော်အဲ့တော့ဒါကကိုယ်တိုင်ဖြန့်နေမှသိမှာကဲသွားလိုက်ရအောင်ကဲဒီဘက်ချမ်းနင်းလိုက်ပြီအနာအဆုံးကနေနင်းလာကဲကြံသေးလားကွာမင်းဒါတော်အတွင်းနဲ့နည်းနည်းလေးကြံခဲ့သေးရဲ့ဘာကြီးလုံးဘာကြီးလုံးကြံခဲ့တာမင်းလာနှောင့်နေသေးတယ်နော်တွေ့လားအနောက်ချက်လေးတွေ့လားအဖက်လေးပါပါလေးကြံခဲ့တော့လားရသွားပြီနော်ဒီတိုင်းကတော့ရှင်းသွားပြီရှင်းသွားပြီဒီမှာလေးရှင်းကဲအကုန်လုံးကတော့ clear clear ဖြစ်သွားပြီနော်အသစံ body အသစံ color နော်အဲ့ဒါတွေကဖြတ်ပုံဖြန်နည်းရတော့ကိုကျွန်တော်ပြရလို့အတူတူပါပဲအဲ့တိုင်လေးပဲကျွန်တော်တို့ရှင်းနေရရှိတာကိုရှင်းသွားဖြတ်သွားရင်ဒါကကျွန်တော်တို့ကနောက်ဆုံးဒီအနေထားတွေဖြစ်သွားတာပါပဲเนาะအဲ့တော့သွေးတဲ့အစ်စ်တွေရောက်သွားပါပြီကဲသွေးတဲ့အနေထားလေးတွေဘယ်လိုရှိမလဲကျွန်တော်မသိဘူးပြလှန့်လဲရဘယ်လိုဖြစ်မလဲကြည့်လိုက်ရအောင်ပါเนาะဒီကြောင်လေးကတော့ကျွန်တော်တို့သွေးပြီးရောင်းတဲ့အခါမှာသိန်း20နဲ့ရောင်းလိုက်ပါတယ်ဒီအပွင့်လေးကတော့20နဲ့မှအတုံးသိန်းရောင်းလိုက်ပါတယ်ဂျန်နဲ့ဘေးဥစားတွေကတော့ကျွန်တော်တို့လောလောဆယ်တော့မရောင်းသေးပါဘူးဘာပဲဖြစ်ဖြစ်တော့အကုန်လုံးရောင်းကြည့်သိန်း50ကျော်ဖို့များပါတယ်အဲ့တော့ဒီဗီဒီယိုကိုကြည့်ပြီးတော့ကျွန်တော်မသိဘူးလည်းပဲကျောက်တစ်ခုရဲ့အစအဆုံးဖြတ်ပြီးတော့မှအပွင့်ရောင်းတဲ့အသေးဝက်အထိကိုကျွန်တော်မိတ်ဆွေများမြင်ပြီးတည်ပြီးဖြစ်တဲ့အတွက်ကြောင့်မလို့ဘုသူရရလိမ့်မယ်လို့ယုံကြည်မျှော်လင့်ပါတယ်ခြေလက်ကိုအားပေးအတွက်ကျေးဇူးပါ